မင်္ဂလာပါ2022ခုနှစ်ဩဂုတ်လ19ရက်တောက်တာနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါ။မင်္ဂလာညချမ်းပါခင်ဗျာ။ကျွန်တော်ဝင်းနိုင်ပါ။ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးသတင်းတွေကိုစပြီးထုတ်လွှင့်ပေးပါရမယ်ခင်ဗျာ။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုသတင်းဆောင်မတွေကိုထုတ်လွှင့်ပေးပါရမယ်ရှင်။မြန်မာနိုင်ငံမှာဒီမိုကရေစီစနစ်နဲ့ထိုက်တန်တဲ့သတင်းမီဒီယာလွတ်လပ်ခွင့်မရသေးတဲ့အတွက်သတင်းမီဒီယာသမားတွေစူးစီးပြီးလွတ်လပ်စွာဆန္ဒပြကြဖို့ပြင်ဆင်နေပါတယ်။မနေ့ကရန်ကုန်မြို့မှာကျင်းပတဲ့သတင်းလွတ်လပ်ခွင့်ကော်မတီအစည်းအဝေးကနေအခုလိုဆုံးဖြတ်လိုက်တာလို့သိရပါတယ်။သတင်းလွတ်လပ်ခွင့်ကော်မတီပြန်ကြားရေးတာဝန်ခံဦးစော်သက်ထွေးကိုကိုကျော်ထွန်းနိုင်ဆုံးမေးမြန်းထားပါတယ်ခင်ဗျာ။အခုလိုသတင်းလွတ်လပ်ခွင့်ကော်မတီရနေပြီးတော့21ရက်နေ့မှာအခုလိုဆန္ဒပြဖို့အတွက် license လျှောက်ထားမယ်လို့ကြားရပါတော့။အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောကြပေးပါဦး။ကိုရောကလက်ရှိနကိုသတင်းလွတ်လပ်ခွင့်ကော်မတီကအချက်ခွန်ချက်နိုင်ငံတော်သမ္မတကြီးကိုလက်မှတ်ထိုးပြီးတင်ထားတာရှိပါတယ်။လက်မှတ်ထိုးတဲ့ journalist တွေလည်း900ကျော်ပါတယ်။ဒါပေမဲ့အဲ့ဒီထဲကနေပြီးတော့အခုလောလောဆယ်မှာအချက်တစ်ချက်ပဲရရှိထားပြီးတော့6ချက်ကမရသေးပါဘူး။ဒါကြောင့်မို့လို့ဒီအုပ်ချုပ်ရေးပိုင်းနဲ့လွှတ်တော်ကနေပြီးတော့တတိထားမှုတို့အတွက်ဥပဒေပေါင်းနဲ့ကနေပြီးတော့လွတ်လပ်စွာဆန္ဒထုတ်ဖော်ဖို့စီစဉ်ဆောင်ရွက်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။အဲ့ဒီအတွက်ဒီနေ့ကတော့21ရက်နေ့မှာတော့အဲ့ဒီအတွက်လိုအပ်တဲ့စာရွက်စာတမ်းတွေလျှောက်ထားမှာဖြစ်ပါတယ်။မီဒီယာသမားတွေလိုက်စနာပြပြီးတော့လုံနိုင်မှုကျွန်တော်စီစဉ်နေတာဖြစ်ပါတယ်23ရက်နေ့မှာအကူရိုးပိုင်းရုံချင်းကိုလည်းအကူရိုးသူကတက်ရောက်ပြီးတော့ဟိုလာစောင့်ကြည့်မယ်လို့ကြားရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့လေအဲ့ဒါကတော့ဟိုဗျာတရားရုံးကိုသွားပြီးတော့ဆန္ဒထုတ်ဖို့ဆိုတော့မဖြစ်နိုင်ပါဘူးဒီဟာတရားရုံးဆိုတာကကျွန်တော်တို့ကဒီတရားစီရင်တော်ဟိုနေပဲတခုဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကဒီဟာကိုသွားပြီးတော့ကျွန်တော်တို့ကသစုံတရားဖိအားပေးတာမျိုးကိုကျွန်တော်တို့လုံးမမဟုတ်ပါဘူးသို့တော့ဒီ voice နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဆုံးဖြတ်ချက်ဘယ်လိုချမှတ်မလဲဆိုတော့မီဒီယာသမားတွေသတင်းသွားယူပါလိမ့်မယ်အဲ့တော့သတင်းသွားယူမယ်မီဒီယာသမားတွေအနေနဲ့ကတော့ဒီတရားရုံးအပြင်ဘက်ကွန်ပေါင်းမှာသူတို့ကဒီမီဒီယာ press ဖြစ်ဖို့အားနဲ့ပတ်သက်ပြီးတော့ကျွန်တော်အုတ်ထုတ်တို့ဒီစောင်းပြီးတော့ဒီလိုမျိုးဟိုက t-shirt ဟိုဘောဒါတော့ဟိုဘောအုတ်ထုတ် campaign လုပ်တဲ့ဟာတစ်ခုတော့ပါပဲအဲ့ဒါလည်းလုပ်တာပါကျွန်တော်တို့ကဒီဂျာနယ်နှစ်ဆောင်ရှင်ဆိုင်နေရတဲ့ဒီတရားရုံးရှင်ဆိုင်နေရတဲ့ကိစ္စနဲ့တွားရောက်အားပေးမှာဖြစ်ပါတယ်အဲ့လိုတွားရောက်အားပေးတဲ့ခါမှာတော့တက်ဆိုင်ရာဒီတရားစီရင်စနစ်ကိုနောက်ဆက်မပေးဘူးတော့အထူးကြီးဒီ use task ရှောင်ကျင်ပြီးတော့တွားမှာဖြစ်ပါတယ်ပြီးရင်တော့ဒီတရားရုံးနေရာနေပြီးတော့ဆုံးဖြတ်ခဲ့တဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မီဒီယာလောကအပေါ်မှာသတင်းလွတ်လပ်ခွင့်တော့ရရှိတယ်မရရှိဘူးနဲ့ပတ်သက်ပြီးတော့အဲတော်ဝင်နှင်းစီမှာညနေပိုင်းမှာဒီသတင်းစာရှင်းလင်းမှုပြုလုပ်မှာဖြစ်ပါတယ်အခုအနေနဲ့တော့လည်းအောင်တင်းလွတ်လပ်ခွင့်ကော်မတီအနေနဲ့တော့လည်းအားဖြစ်ပါများပြည့်ပြောကြကြလာရှိပါတယ်။ပြောကျင်တာကတော့ဗာပြောင်းဦးမီဒီယာသမားတွေကဒီလိုမျိုးတွေလောက်ကန်ဆောင်ရည်တယ်လေနေရတယ်ဆိုတဲ့အချက်နဲ့ပတ်သက်ရှင်းလင်းနေကြတယ်။တကယ်တော့မီဒီယာသမားတွေက activist ဆန်ဆန်လှုပ်ရှားဆောင်ရွက်ဖို့ဆန္ဒစိတ်ကိုမရှိပါဘူး။ဒါပေမဲ့လက်ရှိဒီပြည်သူလူထုကရွေးကောက်တင်ပြောက်တဲ့အစိုးရဆိုလို့ရှိရင်အုပ်ချုပ်တာလည်းတစ်နှစ်ခွဲတစ်နှစ်ဒီပါရှိလာပြီဖြစ်ပါတယ်။ဒါပေမဲ့ဒီလိုမျိုးနိုင်ငံပြည်ဝင်ပြောင်းလဲမှုတွေနဲ့အချိုးကျညှို့တဲ့ကျွန်တော်တို့စာပေလွတ်လပ်ခွင့်ယခုချိန်ထိပြရရှိသေးပါဘူးစာပေစည်းစိမ်ယူယခုချိန်ထိဖြတ်တန်းနေရတာဖြစ်ပါတယ်ဒါကြောင့်မလို့တကယ့်ကိုဒီမိုစီဆိုင်ရင်ဆိုင်ရုံနဲ့ညီများတဲ့စာပေလွတ်လပ်ခွင့်ရရှိဖို့အတွက်ကိုအုပ်ချုပ်ရေးမှန်နိုင်ရာဥရပြည်ရေးမှန်နိုင်ရာရောကျွန်တော်တို့အလေးနက်ထားပြီးတော့ဒီမီဒီယာလွတ်လပ်ခွင့်ကိုအများဆုံးပြုပြင်ပြောင်းလဲအကောင်းနဲ့ပေါ်ပြီးတော့တိုက်တွန်းချင်ပါတယ်ဒါလေးတစ်ခုပြောချင်ပါတယ်ဟုတ်ပါရဲ့ကျေးဇူးတင်ပါတယ်ရုံးမြန်ညာအစီအစဉ်တွေလည်းဒီမှရင်ပြည့်စုံပါပြီခင်ဗျာကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်